အရင်ချက်တရားကောင်းတာပဲအညာမှာငါ့အပြင်နောက်တယောက်ဆိုဖြစ်မလားစေရကျွန်တော်တို့ဖော်ပါမယ်ကော်ဖီဝယ်လာပြီးတဲ့အတွက်ကျေးဇူးပဲနော်အော်ဟုတ်တာကိုစစ်မှန်းလဲပညာကဘလို့ဖြစ်ပြီးရောကိုလာနေပြုဆပ်ဖို့လာချက်ချင်းရောကိုကနည်းနည်းထောင်းလိုက်ပြီးလိုက်ချင်ကိုကွာချောစီစဉ်ထားတယ်ဆိုတော့ဒီငယ်မကောက်တဲ့ဆိုလမ်းပင်ဆော့လေးပြန်ကောက်လိုက်အမလေးတော့စိတ်ကုန်များအဆလေးပြန်ကောက်ဝင်တယ်တော်တို့ငယ်တော့များလေးချွဲနေလိုက်တာတရားခန်းရှိနေတယ်လေမလို့ကဖက်နဲ့မတွေ့ချင်ဘူးလေတရားတော့အမှုကနိုင်ပါပါဆရာရဲ့ယူအောင်စိတ်ချပါချင်းဆိုတာကဘယ်မှရှိနေတာချင်းချစ်တယ်ဘယ်လိုSong of you.